ဲ့တော့ကျွန်တော်ကဒီ foreigner ရဲ့တယောက်ရဲ့ခံစားခွင့်နေအားလုံးကိုကျွန်တော်လိုချင်တယ်ဗျအဲ့အဓိကကတော့အဲ့ဒါပဲကျွန်တော် foreigner ဖြစ်သွားတဲ့အတွက်ကျွန်တော် foreigner လို့ထားမယ်သူတို့အတင်အကောင်းမွန်ဆက်ဆံမယ်အဲပြီးတော့ကျွန်တော်ကလည်း foreigner ဖြစ်လာတဲ့အတွက်ကျွန်တော်ပြည်တွင်း local player လို့ကျွန်တော်ကစားလို့မရဘူးကျွန်တော်သူတို့အတွက်ဆံပြားဖြစ်အောင်ကစားရမယ်ကျွန်တော်အကောင်းဆုံးကစားပြရမယ်အတင်းပေါ်မှာကျွန်တော်က leader တယောက်ဖြစ်အောင်ဦးဆောင်နိုင်ရမယ်ပေါ့နော်အဲ့ဒါ ਈ အားလုံးကိုလည်းကျွန်တော်ကလူချင်းနေကျွန်တော်ကံကျင်နေရတော့ကျွန်တော်ဆက်ပြီးတော့ operation လုပ်ကြရပေါ့၃နှစ်လောက်ရှိပါပြီကျွန်တော်အောင်သူတဲတူမှာဆက်ကစားတဲ့ကကျွန်တော်နိုင်ငံရမှာပဲရန်ကန်ကျင်နေသူတို့ဘွဲ့နဲ့ပူပေါင်းတာကကျွန်တော်ဟိုဟာအရင်လ30ရက်နေ့ညမှာသူကျွန်တော်ရောက်တာမလေးရောက်အဲပူပေါင်းတာကတော့ကောင်းပါတယ်သူတို့အတင်းနေအားလုံးလုံနေရတယ်အားလုံးမှိုက်တယ်ကျွန်တော်အတင်းသူဒါ foreigner 5ယောက်ပေါ့နော်ကျွန်တော်အပါဝင်ဆိုရင်နောက်ထပ်နိုင်ငံသား4ယောက်ရှိသေးတယ်အဲပြီးတော့ဘယ်လိုပြည်လို့ပူပေါင်းပြီးတော့လဲဆိုတော့ကျွန်တော်တို့ကအခုဒီကျွန်တော် Mitsubishi ကကန်တယ်လीအရင်ဟိုဟာပေါ့2022ဒီဇင်ဘာအဲ့ဒီပွဲမှာအဲ့ဒီပွဲတွေသူတို့ကြည့်ပြီးတော့ကျွန်တော်လူကန်လန်းတာကန်လန်းတာတော့တခြားကလပ်တွေကန်လန်းတယ်ထိုင်းဘက်ကလည်းကန်လန်းတယ်ဒါပေမဲ့ကျွန်တော်ကဟိုထိုင်းဘက်ကကြောကျွန်တော်ဇာတိဝါ6လပဲရှုပ်တယ်သူတို့ကဒုတိယကြောပဲရှိတော့တာဟုတ်အဲ့တော့မလေးရှားဘက်ကကျွန်တော်ဟိုဟာတစ်နှစ်ကန်လန်းတယ်ပြီးတော့သူတို့ရဲ့ဇာတိဘာအချက်လက်တွေရလဲကျွန်တော်ကသဘောကျတယ်ပြီးတော့ဟိုကျွန်တော်ဟိုတေချာလုပ်ပေးတာကတော့ကျွန်တော်ဒီဘောလုံးကိစ္စနဲ့ပတ်သက်လာဇာတိကိစ္စနဲ့ကျွန်တော်မြန်မာနိုင်ငံထဲမှာပဲကျွမ်းတိကျွမ်းတာပေါ့နော်အဲဒီဘက်နိုင်ငံခြားဘက်မှာကျတော့ဟိုကျွန်တော်ဆရာပေါ့နော်ဟိုဟာရန်ကုန်ရဲစက်ကအမ်ဆရာဦးမြင့်တယ်သူပဲအားလုံးလုပ်ပြီးတာအဲဒီလိုလေးလုပ်ဆိုပြီးတော့အတူပဲအားလုံးကျွန်တော်အပ်ထားတာပေါ့နော်အဆရာဘာမှခါချင်းမီဘာမှမြည်ဘူးねသူကျွန်တော်ဒီတိုင်းပဲကုညီပေးတာဟိုစေတနာနဲ့ပေါ့ဟိုဟာအတင်းကတော့ကျွန်တော်ကဘာလို့ရွေးချယ်လဲဆိုတော့အတင်းကအခုမှတန်းတာရတဲ့အတင်းဖြစ်တယ်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းကစားရမယ်ပေါ့နော်ကျွန်တော်ကအခုချိန်မှာအရန်ကောင်းတဲ့အတင်းကိုသွားလိုက်ရတယ်ကျွန်တော် foreigner ဖြစ်တဲ့အတွက်တခြား foreigner ကကျွန်တော်နဲ့ပိုကောင်းနေကျွန်တော်မကစားရဘဲနဲ့လာစားပဲအတင်းယူနေရမျိုးတော့ကျွန်တော်လည်းမကစားချင်ဘူးကျွန်တော်ပုံမှန်ဖြစ်တဲ့အတွက်ကျွန်တော်ကစားချင်တယ်ကျွန်တော်ကစားချင်တဲ့အတွက်ဒီအတင်းရဲ့အဲကျွန်တော်ထားတဲ့နေရာကြီးကားကြီးအဲအားလုံးကိုကျွန်တော်သဘောကျတယ်ပြီးတော့သူတို့ပေးတဲ့ salary ရောနော်သူတို့ရဲ့လာစားလည်းကျွန်တော်သဘောကျတဲ့အတွက်အဲဒီအတင်းကိုပြောင်းပြလာဒီတင်းကအရင်နှစ်ကတော့ तू ကဟိုဟာလီတူးမှကစားတာလီတူးမှကစားပြီးတော့ဒီနှစ်မှာ तू တန်းတက်လာမလေးရှားမှာလည်းပြောမစို့ဟိန်းထအောင်လည်းရှိတယ်အဲကိုစော်မင်းတို့လည်းရှိတယ်ဆိုတော့ဟိန်းထအောင်လည်းပြောတယ်အညီလေးတို့အကိုတို့ဒီတင်းကကန်းလန်းလာပြီလို့ဆိုတော့အဲကိုကြီးတက်လာခဲ့တယ်ကျွန်တော်မလေးရှားဝင်လာခဲ့တယ်ဆိုတော့လည်းအဲကျွန်တော်မလေးရှားကိုယူတက်မလေးရှားဘက်ကနဲ့ထိုင်းဘက်ကနဲ့တော့ဟိုမကွာဘူး facility ကတော့အားလုံးအတူတူပဲကျွန်တော်ကဟိုဘာကြောင့်ကျွန်တော်ဒီလိုကလပ်ဒီမှာကစားခြင်းလဲဆိုနိုင်ငံရထွက်ကစားခြင်းလဲဆိုကျွန်တော်အောင်သူစီမှာသွားပြီးတော့ကျွန်တော်ချောက်ဒီ operation တက်လုပ်တဲ့ချိန်မှာကျွန်တော်နေဦးတယ်အဲ့တော့ကျွန်တော်ကဒီ foreigner တယောက်ရဲ့ခံစားခွင့်နေအားလုံးကိုကျွန်တော်လိုချင်တယ်ဗျဒါပဲအဲအဓိကကတော့အဲ့ဒါပဲကျွန်တော် foreigner ဖြစ်သွားတဲ့အတွက်ကျွန်တော် foreigner လို့ထားမယ်သူတို့အတင်းအကောင်းမွန်ဆက်ဆံမယ်အဲပြီးတော့ကျွန်တော်ကလည်း foreigner ဖြစ်လာတဲ့အတွက်ကျွန်တော်ပြည်တွင်း local player လို့ကျွန်တော်ကစားလို့မရဘူးကျွန်တော်သူတို့အတွက်ဆံပြားဖြစ်အောင်ကစားရမယ်ကျွန်တော်အကောင်းဆုံးကစားပြရမယ်အတင်းပေါ်မှာကျွန်တော်ကဒီတရားပြန်ဥဆောင်နိုင်ရမယ်ပေါ့နော်အဲ့ဒါကြီးအားလုံးကိုလည်းကျွန်တော်ကလူချင်းနေကျွန်တော်ကံကျင်နေရတော့ကျွန်တော်ဆက်ပြီးတော့ operation လုပ်ကြရပေါ့၃နှစ်လောက်ရှိပါပြီကျွန်တော်အောင်သူတဲတူမှာဆက်ကစားတဲ့ကကျွန်တော်နိုင်ငံရမှာပဲရန်ကန်ကျင်နေဟုတ်အဲ့တော့၃နှစ်လောက်ခင်ဗျာမက်ခဲ့တဲ့ဒါအိမ်မက်ကလေးအခုဖြစ်လာတယ်ဆိုတော့ဘယ်လိုခံစားလဲကိုခံစားမှုကတော့ဆက်ပြီးတော့အသင်းနေကန်လန်းလာတဲ့အချိန်မှာတော့ကျွန်တော်နေနဲ့ဟိုဟာပြောတာပေါ့နော်ပြောတယ်ဆိုပေမဲ့ဘယ်အတင်းယူနေယူရမှန်းမသိဘူးအဲ့ချိန်မှာလေဟိုတတင်းတော့ဟိုဆက်လာချင်းစုတကြီးအဆပြီးရဒီမီဆူဘီဂျီကဆက်ကန်တော့ငါလေးကကန်တော့ကောင်းပါပဲဆိုရင်အတိမျိုးတော့ကျွန်တော်စိတ်ထဲမှာမကန်ခင်မှာတော့ရှိတာပေါ့နော်ဒါပေမဲ့ကန်လာတဲ့အတင်းက၃လေးတင်းကန်လာတော့အာငါလို့ဘယ်အတင်းယူလို့ယူရမှန်းမသိဘူးဆိုတာအဲ့လိုမျိုးဖြစ်လာတယ်နောက်ပိုင်းကျတော့အတင်းတွေက profile တွေလိုက်ကြည့်ရချိန်မှာတခြားအတင်းတွေက league 1တွေဆိုတော့အရင်မြင့်လုံးတယ်ပြီးတော့လေကျွန်တော်ကဒီဘက်အတင်းကိုလည်းကြည့်လိုက်တော့ဒီဘက်အတင်းကအခုမှစပြီးတော့လီဝါမှာသူကစကံပါဆိုတော့အာကျွန်တော်နေလိုင်းနဲ့တော့ကျွန်တော်ရလောက်တယ်ပေါ့ကျွန်တော်ဘလုံးကစားချင်တာဟုတ်ဘလုံးသမားဆိုဘလုံးကစားချင်လို့ကျွန်တော်
အဲ့ဒီအတင်းကိုကျွန်တော်ရွေးလိုက်တာအဲ့တော့ကျွန်တော်ရေပြောပါတယ်ကမ်းလှမ်းပြတဲ့အကြောင်းကသူတို့ကမလေးရှားကကမ်းလှမ်းတာကတော့ဒီကသူနီးပြရဲ့မန်နေဂျာရဲ့မလေးရှားနဲ့မြန်မာဘက်ကိုကျွန်တော်တို့မြန်မာနိုင်ငံမှာကစားလိုက်ရှင်သူလာကြည့်ရဲ့တဲ့လာကြည့်တော့အဲ့ဒီမှာကျွန်တော်သူတို့တွေ့ရတာတဲ့အဲ့မှာတွေ့ပြီးတော့ကျွန်တော်စင်ကူပွဲအထိပေါ့နော်စင်ကူနဲ့ပွဲမှာသူနောက်ထပ်ကြည့်ရဲ့ထပ်ကြည့်ရဲ့စင်ကူနဲ့ပွဲမှာထပ်ကြိုက်ပြီးတော့အဲ့နဲ့ကျွန်တော်စားပြီးသူတို့ခေါ်ရအဲ့စားလိုက်တော့စားလိုက်တော့သူတို့ကကျွန်တော်ကိုခေါ်လာတော့ဟိုဟာတလပိုင်းเนี่ยတလပိုင်းကျွန်တော်ကစားလို့ချုပ်စားအကျိုးသဘောလို့စားလို့ချုပ်ပြီးတာတော့ဟိုဟာတဲ့ကအဲစင်ကူနဲ့ပွဲပြီးတဲ့ကျွန်တော်ချုပ်ပြီးတာစားလို့ချုပ်လိုက်တာပေါ့နော် online မှာနေပဲတော်လူစားလို့ချုပ်လိုက်တယ်ချုပ်လိုက်ပြီးတော့ကျွန်တော်ကဗီယန်နဲ့ပွဲပြီးတော့တခါလဲကျွန်တော်မလေးရှားကိုသွားမယ်ဆိုပြီးတော့လုပ်တဲ့ချိန်မှာကိစ္စလေးကြီးတာနဲ့အဲကြားထဲမှာလဲကျွန်တော်အများကြီးခက်ခဲတယ်ဗျာကျွန်တော်အနေနဲ့နိုင်ငံရောင်းမှာမထွက်ရတော့ဘူးလို့စဉ်းစားထားတာအဲ့လောက်ထိကြောင်မှာကျွန်တော်ခက်ခဲတယ်အသိအဆင်ပြေပြီးတော့တချို့အရာလေးတွေကအဆင်မပြေဘူးတော့အဲအဲ့ဒါလေးအတွက်ဟိုကျွန်တော်အဖက်ဘက်ကနေပြီးတော့အလုံးကူညီပေးကြတယ်ဒီဘလုံးဖွဲ့ချုပ်ကလူတွေအလုံးဥက္ကရာအစားပေါ့အလုံးကူညီပေးကြတော့ကျွန်တော်အနေနဲ့ဒီနေရာနေပြီးတော့အလုံးကျေးဇူးတင်တယ်ပြီးတော့ကျွန်တော်မိသားစုအဲပြောလို့စားဝတ်နေရေးကအဓိကပါပဲကျွန်တော်မိသားစုကျွန်တော်အဖေမရှိရဲကျွန်တော်ညီမလေးရှိရဲအဲအဲ့ဒီတော့ကျွန်တော်အကောင်းဆုံးလူသားမယ်ပြီးတော့ကျွန်တော်ဟိုဟာလီလာပိုင်းမှာလည်းကျွန်တော်တို့မိသားစုအလူလို့ဖို့ရှိပါတယ်အဲအလူလို့ဖို့ရှိတော့အလူကကျွန်တော်တူတွေရှင်ပြူမှာအဲ့ဒီတော့လည်းကျွန်တော်နေနဲ့ပြောမစင်ပတ်စံလူတယ်ဗျာအဲ့ဒါလို့တော့ကျွန်တော်ဒီဘွဲမှာငါအကောင်းဆုံးကြရင်တော့ငါလီလာပိုင်းလောက်ဆိုတော့ငါအသိရရင်တော့ပတ်စံနေငါပေါ်စီဒီငါလူတိုင်းပြူနိုင်မှာပေါ့အဲ့ဒီရဲ့အတွေးလေးရရှိပါတယ်ကျွန်တော်စိတ်ထဲမှာအဲ့ဒါလည်းပဲကံပြီးတော့ဒီမျိုးကမ်းလှမ်းမှုရတာပေါ့နော်တို့လည်းခုကကျွန်တော်ကအသိဥစားရတာတစ်ဖက်ပဲရှိသေးတယ်ပြီးတော့တစ်ဖက်ရှိတော့ကျွန်တော်မနေရပဲကျွန်တော်ရှီသားမကစားတယ်ကျွန်တော်ကီလန်တန်နဲ့ပေါ့ဟုတ်ကျွန်တော်နှစ်ခုစုံညာနဲ့နိုင်တယ်အမှစပြီးတော့ကျွန်တော်ကစားနေပြီဟုတ်အော်နံပါတ်တွေပါရတော့ဒါတို့မသိရသေးဘူးဝေးအောင်မယ်နံပါတ်ကကျွန်တော်ကစပြီးတော့လက်မှတ်စာပြီးတော့ထိုးကလေးကတို့ကကျွန်တော်ဆရာရှီရနေပြီးတော့ဆရာကြီးမိသိဆရာကြီးပလန်တောင်းတော့ပေါ့နံပါတ်ဘယ်လောက်လိုချင်လဲပေါ့အာကျွန်တော်နံပါတ်6တောင်းလိုက်ဟုတ်နံပါတ်6ဖြစ်မှာဟိုပြောလို့မြန်မာနိုင်ငံသားတယောက်အနေနဲ့ကျွန်တော်တို့ဒီမလေးရှားမှာလည်းအဲကျွန်တော်မြန်မာနိုင်ငံအများကြီးရှိရဲအဲအဲ့ဒီတော့ကျွန်တော်ကမလေးရှားကိုလာပြီးပြီးတော့ကစားပြီဆိုရင်ကျွန်တော်နိုင်ငံသားဖြစ်သွားပြီဖြစ်တဲ့အတွက်ကျွန်တော်နိုင်ငံသားလို့ကစားရမှာပဲကျွန်တော်သူတို့ဥဆောင်ပြီးကစားရမှာသူတို့ထက်ကောင်းအောင်ကစားရမှာပေါ့နော်ကျွန်တော်ကောင်းအောင်ကစားမှာလည်းကျွန်တော်တို့မြန်မာလူမျိုးတွေအားလုံးအဲဟိုအဖြစ်မှာပေါ့ဒီမျက်နှာပွင့်မယ်အားမျိုးမြန်မာအသင်းကဘယ်လိုကတော့အရင်ကောင်းတယ်အခုဆိုရင်ကျွန်တော်ဒီစီလံကောကညီလေးဆိုရင်ဟိန်းတောင်ဆိုရင်ကျွန်တော်ဒီမလေးရှားလူတွေဟိုကကစားသမားတောင်ပြောတယ်အာစီလံကောကပလီယာလေဟိန်းနဲ့အရန်ကောင်းတယ်သူကအရန်မြန်တယ်ပေါ့နော်အဲဟုတ်တယ်လို့အဲ့ဆိုအကောင်လေးရားလို့ငွေလေးပဲရှိသေးရဲ့လို့ခုကတန်း21နေပဲရှိသေးရဲ့လို့အရန်ကောင်းတယ်လို့အဲသူတို့ကအဲ့လိုပေါ့အရန်ရှိကြည့်ကြတယ်ဒီမလေးရှားပလီယာရဲ့စာရှိကြည့်ကြတယ်ဒီကလေးပြီးတော့ကျွန်တော်မြန်မာနိုင်ငံသားအတွက်နေတယ်ရုံးမြောင်နိုင်ငံကျွန်တော်နိုင်ငံတိုင်းကတော့ဘလုံးကြီးတဲ့လူတွေရောအားလုံးကျွန်တော်တည်ရဲ့လူတွေရောကျွန်တော်တို့ဒီလေးရှားမှရှိရမြန်မာရဲ့အားလုံးဟိုကခေါင်းကြီးပြပြအောင်ကျွန်တော်အနေနဲ့အကောင်းဆုံးကျူးစွာအောင်ပါ